မနက်တိုင်းပြန်ရောက်ဖြစ်ပါတယ်အခု January လ6ရက်နေ့ဆိုတော့မပြန်ပါဘူးဟုတ်ကဲ့ပါဘယ်လိုသွားလဲဘူးမဟိုမန္တလေးနဲ့ပြင်လွင်လဲပြီးသွားပါပြီဟုတ်ကဲ့ပါအခုသူတို့တော်တော်ကြီးလာတယ်တွေ့တယ် Facebook မှာပို့တယ်တော့ရန်လဲချောတယ်လို့လည်းပိတ်သက်တရားပြောကြတယ်လည်းပြောပြပါဟုတ်ပါတယ်သမီးလေးကတော့အဖေနဲ့မေရဲ့အလှလေးတွေပေါ့စုပြီးတော့ယူထားတာပါချစ်ဖို့ကောင်းပါတယ်နောက်ကရန်လဲ bright ဖြစ်တာလည်းတွေ့ရတယ်ဟုတ်ကဲ့ tell လေးရောလည်းပြောပြပါဘလို့လေးရောပြောထောင်ခဲ့တယ်မှားတာလေသမီးလေးကတော့ဟိုမဟိုမှာအလုတ်မလုတ်ဘူးလေဆရာဝန်မလုတ်ဖြစ်ဘူးစာပဲရေးတယ်ဆိုတော့သမီးလေးနဲ့မှလက်ပွန်းတတိပဲအများရန်နေဖြစ်ပါတယ်နောက်စကားတွေလည်းအများရန်ပြောဖြစ်ပါတယ်ဆိုတော့သမီးကဟိုမိခင်တောင်ရဲ့အုတ်ထိန်မှုအောက်မှာပြေဝါပေါ့နော်သူရရှိအခါကျတော့သူဉာဏ်ပညာဉာဏ်ပညာဆိုတာလဲဟိုသူ့ရဲ့ပင်ကိုတန်းလန့်နာပါပြီးသားလေသမီးလေးကဟိုသူကအရန်ရင်မှန်းချက်ကြီးတယ်စူးစားတယ်နောက်ပြီးတော့ဘယ်လိုပြောမလဲဟိုအေးတယ်သူကလေဟိုအေးတယ်ဆိုတာတက်ကိုအေးကျန်ကျန်သူကသူနေတာဟိုဖြစ်တယ်ဟုတ်ဘာတက်နေတော့လဲဘယ်ချက်လေးရောဆက်လာတွေ့လဲအမနဲ့အဲတူပါတယ်တူတဲ့ချက်လေးတွေအဲ့လိုဟိုစိတ်မာတယ်စိတ်မာတယ်ဆိုတာလေဟိုသူဖြစ်ချင်တာလေးကိုဟိုသူအေးလေးနဲ့သူရအောင်ယူတတ်တယ်ပေါ့နော်အဲ့လိုလေးတူပါတယ်ဟုတ်ကဲ့ပါစာရေးတည်းကျဲဝါလို့ပြတတ်တယ်လားအမလောင်ပြဖြစ်တယ်ဟုတ်ကဲ့အားလေးနဲ့ပြောပြပါဦးဟုတ်ကဲ့ဟိုအမဟိုပေါ့အရင်တော့တော့အမဟိုမှန်မှန်ရေးပြတယ်လေအခုကျတော့နောက်အဲသမီးလေးကိစ္စတွေနောက်အိမ်တောင်ပေါ့နော်အိမ်တောင်ရေးကိစ္စအဲအိမ်တောင်တာဝန်နေပေါ့အိမ်မှုကိစ္စတွေနဲ့အလုတ်ကများတာရဲ့နောက်အဲလိုစာဖတ်တာလေးတွေလည်းနည်းနည်းညော့သွားတော့စာရေးတာပါနည်းနည်းညော့သွားတာပါဟုတ်ဝတ္ထုတက်ကရောအစိတ်တော့ပါဘာတွေထပ်ထပ်ဝင်ရှိအောင်အစိတ်ကနောက်ဆုံးရေးနေတာပါနောက်ခုတအုပ်တော့ဆက်လက်ပြေးနေပါတယ်စပြီးတော့ဟုတ်ကဲ့ပါဘာဆိုလို့ဆိုမှပြရအောင်အရင်အပိကရချစ်တဲ့ဆော်ပိတ်တက်ပြီးတော့ဆက်စားလို့ပြောရအောင်ဟုတ်ကဲ့ပါပရိသတ်တွေအားလုံးအခုချိန်ထိပေါ့နော်မထား1:30ပြည့်တော့မယ်လေဆိုတော့ဒီ1:30လုံးမထားပေါ်မှာဒီအမြဲတမ်းအပိနေတဲ့အတွက်မထားရင်လည်းမှအမြဲတမ်းဟိုကျေးဇူးလည်းအမြဲတမ်းတင်ပါတယ်အမြဲတမ်းလည်းစူးစမ်းနေပါတယ်ဟုတ်ကဲ့ပါအမကျေးဇူးပါဟုတ်ကဲ့ပါအမကျေးဇူးတင်ပါတယ်